seasoned cujo pansojira. Asha daji, she by. Tome yunyo yat sima. Lilemeta, mulemete valibe. Piaban kamya, a mere lucia toala nijare, lungeri, yochi quebia. Ludu weon kenlu, lama jiria, blajenlu. Pajo miale, belu miale, bema miale, laisha jiro. Tua nabu milu corre, shimi e gomme nadu nakuyama, sulu willu. Shoji ya, chicken ya, mite ya, but. Your linja nadu, the paper down here, Meloni. Nalona jin to the rene, Nalona rega tanzinu, diru ye yodo. Lava mego, Namaho, Nagamaho. Nilly and yinye, no piaga, lulu ye yumuni ala. Nalona ya tangale, no piaziga. Mayamaka do trellali the lamenting. Arlo, Juza Kaya the Lulu, who is Sika Kaya the Lulu? No Chalani, Tanakure, Nami Kure, Shimbamata hit you in. Say ya, see ya, die, Gukana, like by ye. Do ye, we ye, di ye, chu ye, Shimba to do ye. Udajamu with the Jomu, Mokweja. Tatu Tamya no gonsa. ချစ်တတ်သူတွေအတွက်နှလုံးသားတကကြည်ပြောပါပြီအမတ်မဲ့နေမိလို့တောင်းမှန်တော့အစ်စီကုတောင်ပြမိသေးတယ်ရှာလာပါဖြစ်သွားသေးလေတဲ့နှလုံးသားချင်းတူကြတော့ကြားမှုမမှုမင်းမှုငါမှုအတ္တမရှိပဂိကြည်လင်နေတာမျိုးကုနှလုံးသားကကိုယ့်ရှိပြုတ်ခနဲ့ပြုတ်ချလာတာလေငုတ်တုံးမိလို့ပါစကလူလူရေရွမိတဲ့စကားတွေမျိုးဝင်းတွေကအကြီးတွေငုတဲ့နေရာမှာမြည်လို့သုံးတင်တာမို့လား ခုကပီတီလွန်းလို့ရှန်ကြခြင်းတွေကြာမမဟုဖြစ်ခွင့်ရှိတယ်မို့လားခံစားတတ်ကြတာချင်းတူတူသူတို့မြင်မှာတော့ပန်းတွေပွင့်လို့ကောင်းရင်ငါကြာလာမယ်ပျော်ရွှင်ခြင်းတွေအတွက်စောင့်မျှော်ရင်ကြည်နူးလို့ဂျုံပြော်လို့ကောင်းကင်ဘုံကဘယ်မှာရှိလဲကိုမသိငရေရဟောတကယ်ရှိလားမဖြေနိုင်ကျင်းနှပ်ပျော်ရွှင်နိုင်ရအရကတာသူ့အတွက်ပြည့်စုံစေတာမဟုတ်လားလူတယောက်ရဲ့ကိုယ်ကြီးရရာကြည်နူးရချစ်ခင်ရာကို လွတ်လပ်စွာထုတ်ဖို့ပြသောက်ခွင့်ပေါ်မှာတည်ရင်나이ွယ်ချားရဟုတ်တာကြည့်ကွက်ကွက်ကွင်ကွင်းစေစနစ်တစ်ခုပြန်တွေ့ကြည့်တော့သူတို့ရဲ့나이ွယ်နောက်ကြရအရမှာထုံနီလောင်လမ်းမထမလူငယ်တွေရဲရဲအာမန်ပါပါဖြစ်ကြကြတယ်သူတို့ရဲ့မျက်ဝန်းမှာရဲရင်ချင်းနဲ့ယုံကြည်ခြင်းတွေအတိုင်းတော့ဟိုဘက်ကန်းကလည်းမိထိန်တယ်ဒီဘက်ကန်းကလည်းမိထိန်တယ်လင်းနေတယ် လေမှာကွက်မှောင်နေတယ်မနင်းလို့ပြန်လို့လျော့တစ်ပြက်လောက်ဒရင်ကလေးရခဲ့တဲ့အလင်းစီကနေအာယူလို့ဒီလင်းမျိုးကွက်မြေကွက်မျိုးဆက်တွေထိတိခန်းစားနိုင်စီဘူးတင်းစီနိုင်တဲ့အရက်ကူမှစွတ်တိုးဝင်လို့ဘိုးဖလန်လိုမိကိုပျော်ရွှင်မဲ့အမှတ်နဲ့စွတ်တိုးနေကြတာမျိုးမဟုတ်ပဲအနာဂတ်အတွက်လန်ခင်ဒီနာကျင်ချင်းကငါတို့သာနောက်ဆုံးဖြစ်ရမယ်တဲ့လေငါလဲရင်ငါ့ကိုနင်းသွား တယောက်ကိုကူလို့နှစ်ယောက်မိရင်နောက်နေ့မှအားရော့သွားမှာတဲ့ကဲပေးပါလေရေမီတစ်ဆက်ထဲနောက်ကြခဲ့တဲ့မိနစ်30အတွက်အသက်ပေါင်းပင်မြဘွားပေါင်းပင်မြခြေလက်ပေါင်းဘလောက်ထပ်မှချင့်ကပ်နိုင်ပါလေတူညီနိုင်ပါလေသူတို့လိုပျော်ရွှင်ခြင်းနဲ့ပီတိလွှမ်းတဲ့မျက်ဝန်းတွေကိုယ်လူငယ်တွေစီရောက်ဖို့ယုံကြည်ခြင်းရဲရင်ခြင်းတွေနဲ့အားလုံးတူတူရှောက်လန်းကြရင်ရောက်ဖို့ပဲဝေးလိမ့်မလဲ ငယ်ငယ်ကရွှေဖူးတယ်ကြီးပြူကြီးမဲတကောင်တည်းဆိုသလိုအဖြူတည်းလဲရောရောင်တတ်တဲ့ကြီးမဲတွေရေချုံတတ်တော်ဝါတွေပေါ်မှာဝေဖန်ပိုင်းခြားနိုင်မှုပါဒါဟုတ်သိရင်ပန်းနိုင်ကနေနေလေးပါကြည်နိုင်မှုမျက်စိလိုသလိုကြားနိုင်မှုနားလိုတယ်ဉာဏ်ပညာချက်ဖို့တော့လိုတာပေါ့အရေးတော်ဘုံအောင်တော်မီဆရာနာရှင်မုတ်ချအစုံတတ်တော်မီ